အားလုံးပဲမင်္ဂလာပါလို့ဥစွာဘုမနှုတ်ခွန်းဆက်လိုပါတယ်အထူးသဖြင့်ဒီနေ့ဒေသနာဝင်ပြဖို့အခွင့်ပေးတဲ့ဘုရားသခင်ကျေးဇူးတော်ကိုချီးမွမ်းတယ်လို့ဥနောအတင်းတော်ရဲ့တေယောဆရာကြီးဖြစ်တဲ့ဆရာကြီးဦးတိုးတိုးနဲ့တကွမေတ္တာပန်းခင်မေတ္တာပြိုးခင်တန်းငယ်တမင်းငယ်များတင်းသူတင်းသားများနဲ့ဂောပကလူကြီးများအဖွဲ့အားလုံးကိုလည်းကျေးဇူးတင်ပါတယ်လို့ပြောလိုပါတယ်။ပမဦးစာဒေသနာကိုပမဆက်ကြရအောင်။တသမီရောက်တိုင်းတို့ကိုအနန္တမေတ္တာဖြင့်ချစ်တော်မူသောအရှင်ဘုရား။ဤတရားတော်မနဲ့ခင်ဟာကိုရောဖန်ဆင်းထားတဲ့နေ့တက်လည်းဖြစ်ပါတယ်။မင်္ဂလာရှိသောနေ့ပါဖြစ်ပါတယ်။ဒီမင်္ဂလာရှိသောနေ့မှာဒေသနာဝင်ရောက်ဖို့ပေးတော်တဲ့ကျေးဇူးတင်ပါတယ်။ဖာဖျားရှင်တန်ရှင်သောဝိညာဉ်တော်ဘုရားလမ်းပြပို့ဆောင်ကောင်းကြီးပေးခြင်းအပြင်ကျမ်းနာရသူများအတွက်အတိတ်သောခွန်အားကိုရရှိစေပါမည်အကြောင်းတပါးတည်သောသခင်ခရစ်တော်၏မဟာနာမကိုအမိပြု၍အလုံးယုတည်စွာဖြင့်ဆုတောင်းဆက်ကအနံပါတဲ့အဖဖေ။အာမင်။ဒီနေ့ကျမပြင်ဆင်ခဲ့တဲ့အရာလေးကတော့သုတရဖူများဆိုတဲ့အကြောင်းပဲဖြစ်ပါတယ်။ကျမတို့ဒီအိုလံပစ်အားကစားပွဲတော်တွေကိုကျင်းပတဲ့အခါမှာ Greek လူမျိုးတွေကနေပြီးတော့စတင်ပြီးတော့တီထောင်ခဲ့တာဖြစ်ပါတယ်။အဲ့ဒီအာကစားကွင်းတွေမှာအနိုင်ရတဲ့သူတွေကဒီတန်လွင်ခက်တရပူတွေချင်းမြင့်ချင်းကိုခံရပါတယ်။အဲ့ဒီစုယူတဲ့သူတွေကဒီအာကစားပွဲကိုဥဆောင်တဲ့သူတွေထိုင်နေတဲ့နေရာကိုစင်မြင့်ကိုတွားပြီးတော့မှစုကိုတွားယူရပါတယ်။အဲ့ဒီခါမှာစုပေးတဲ့စင်မြင့်ကို Greek ဘာသာအဖြစ်တော့ Bema B E M E Bema လို့ခေါ်ကြပါတယ်အဲ့ဒီဘီမာဆိုတဲ့ဝေါ်ဟာရကိုရှင်ပေါလုကအသုံးပြုပြီးတော့ဝေါ်ဟာရကိုရှင်ပေါလုကအသုံးပြုခဲ့တဲ့ဖြစ်ပြီးတော့ရှင်ပေါလုအသုံးပြုခဲ့တဲ့စကားလုံးကိုတခါဆရာယူရတန်ကနေပြီးတော့ဩဝါဒစာထဲမှာသူ့ကိုဘာသာပြန်တဲ့နေရာမှာတရားပလင်လို့ခေါ်သုံးလုံးခဲ့ပါတယ်အဲ့တော့တရားပလင်လို့ကျမတို့နားလည်ရတဲ့အရာတွေကကနအိုလံပစ်အားကစားပွဲတော်မှာ Greek လူမျိုးတွေကစုရဖို့အတွက်သွားတဲ့အခါမှာစုပေးမဲ့လူရဲ့ရှေ့မှာဒီစင်မြင့်ကိုစင်မြင့်ရှေ့ကိုသွားတဲ့ခါကောမူတည်ပြီးတော့မှပြောတာဖြစ်ပါတယ်။ကောရိန္သုဩဝါဒဒုတိယဆောင်အခန်းကြီး9:10မှာငါတို့ရှိသည်မသည်ကိုခန္ဓာ၌ကျင့်သောအကျင့်ကောင်းမကောင်းရှိသည့်အတိုင်းအကျိုးအပြစ်အသီးသီးခံခြင်းက၎င်းခရစ်တော်ဤတရားပလင်ရှေ့၌ပေါ်လာကြရမည်ဆိုတော့ဖော်ပြထားပါတယ်အဲတရားပလင်ရှေ့မှာအလုံးဟာကျမတို့အလုံးဟာအသက်သေဆုံးသွားပြီးတဲ့အခါမှာဘဝအသက်ကိုရောက်တဲ့အခါမှာသခင်ယေရှုရဲ့ရှေ့မှာရှိတဲ့ဒီတရားပလင်ရှေ့ကိုကျမတို့အလုံးရောက်မယ်လို့ရေးထားပါတယ်အဲခရစ်တော်ရဲ့တရားပလင် the judgment seat of Christ လို့ပြောလဲပြောထားပါတယ်အဲ့ဒီပါဝင်တဲ့နေရာမှာခရစ်တော်ကစုပေးစင်မြင့်မှာထိုင်နေပါတယ်ခုန Greek စကားအရဘီမားကစုပေးတဲ့လူတွေအဖွဲ့အစည်းရှိတဲ့ရှေ့မှာစုယူတဲ့လူကတွားရတယ်လို့ပဲအခုဘီမားဆိုတဲ့စင်မြင့်မှာခရစ်တော်ကထိုင်နေပါတယ်ယုံကြည်သူတွေကသူ့ရဲ့ရှေ့တော်မှောက်မှာတေချာပေါက်တနေ့တနေ့တော့ရောက်ရှိရမှာပို့ဆိုလိုတာဖြစ်ပါတယ်အဲ့ဒီအချိန်မှာသူကကျမတို့အတီးအတီးလောကမှာဘလို့အသက်ရှင်ခဲ့တယ်လေလောကမှာကျမတို့အသက်ရှင်ခဲ့တဲ့အတိုင်းပဲတရဖူကိုပေးมาဖြစ်ပါတယ်စုချมาပေါ့เนาะစုတရဖူကိုပေးมาဖြစ်ပါတယ်ခရစ်တော်ရဲ့တရားပလင်ကဒီအပြစ်ဒဏ်ပေးမဲ့တရားပလင်မဟုတ်ပါဘူးခရစ်တော်ကအပြစ်ဒဏ်ပေးလို့သူလဲမဟုတ်ပါဘူးစုပဲပေးလို့ဒီဖြစ်ပါတယ်ချီးမြောက်လို့ဒီဖြစ်ပါတယ်ခရစ်တော်ကိုယုံကြည်ပြီးဒီလောကမှာလွန်သွားတဲ့လူမှန်သမျှခရစ်တော်ရဲ့တရားပလင်ရှေးမှောက်ကိုရောက်ပြီးစုများတရဖူများကိုလက်ခံကြရမှာဖြစ်ပါတယ်ယောမဩဝါဒစာအခန်းကြီး14အငယ်10ယောမဩဝါဒစာအခန်းကြီး14အငယ်10မှာတော့ဘာပြောထားလဲဆိုတော့သင်သည်မိအကိုချင်းကိုအဘဲကြောင့်စစ်ကြောစီရင်သည်မိကိုချင်းကိုအဘဲကြောင့်မထီမဲ့မြင်ပြုသည်ငါတို့ရှိသည်မသည်ခရစ်တော်ဤတရားပလင်တော်ရှိသို့ရောက်ရကြသည်မ
မတို့လူသားတွေတယောက်နဲ့တယောက် तू ကတော့ဘာဖြစ်တယ်ငါကတော့ဘာဖြစ်တယ်ဆိုတော့အချင်းချင်းကိုကျမတို့စီရင်ကြပါတယ်အဲ့ဒါကြောင့်မလို့ခရစ်တော်ကပြောတာပြောအချင်းချင်းစီရင်စရာမလိုဘူးတဲ့နောက်ဆုံးကျတရားပလင်မှာခရစ်တော်ကစီရင်မှာဖြစ်တယ်ဆိုတာကိုရေးထားပါတယ်ထိုနည်းတူပဲဗျာဒိတ်ကျအခန်းကြီး22အငယ်7ဗျာဒိတ်ကျအခန်းကြီး22အငယ်7မှာလေငါသည်အလင်းအမြန်လာမည်ငါသည်အကျိုးအဖြစ်ကိုဆောင်ခဲ့သည်ဖြစ်၍လူအသီးသီးတို့အားမိမိတို့အကျင့်အတိုင်းဆက်ပေးမယ်ဆိုပြီးတော့ဖော်ပြထားပါတယ်ဒါကြောင့်မလို့ဒီအထက်ပါဒီနှုတ်ကပတ်တော်တရားတွေကိုစင်ကျင်တဲ့အခါမှာကျမတို့အတွက်တကယ်ပဲရင်ခုန်စရာစိတ်လှုပ်ရှားစရာဖြစ်ပါတယ်ခရစ်တော်ရဲ့တရားပလင်တော်ရှေ့မှာဘယ်လိုတရဖူတွေကျမတို့ရနိုင်ပါ့မလဲကျမတို့နဲ့ဘယ်တရဖူကတော့ထိုက်တန်ပါ့မလဲလို့ကျမတို့ရင်ခုန်ကြဖြစ်ပါတယ်ဒီအင်မတန်မှလောကကြီးကတူတောင်းပါတယ်အကအသက်ရှိတဲ့ဒီလူသက်တမ်းဘဝမှာတစ်ခဏပဲနေရတဲ့အရက်အကျက်တွေအချိန်နာရီတွေကိုအချိန်မီမဖြစ်စေဘဲနဲ့သခင်ဖျားကိုချစ်ပြီးတော့အသက်ရှင်သွားမယ်ဆိုရင်ခရစ်တော်ပေးမဲ့သရဖူတွေကိုလက်ခံယူဖို့အစင်သင့်ဖြစ်ပါလိမ့်မယ်ကျင်းသင်လက်ကျင်းသင်စုပြီးရမှာဖြစ်ပါလိမ့်မယ်ဒီမှာကျမ်းစာထဲမှာတော့ခရစ်တော်ရဲ့တရားပလင်ရှိမှာလက်ခံယူနိုင်မဲ့တရဖူက၅မျိုးရှိတယ်လို့ဒီမှာကျမ်းစာထဲမှာတော့ဖော်ပြထားပါတယ်တရဖူ၅မျိုးစလုံးကိုကျမတို့ယူနိုင်တဲ့အစဉ်ရှိပါတယ်တရားလို့ဒီနေ့ဒီတရဖူ၅မျိုးကဘယ်လိုဟာမျိုးတွေဖြစ်လဲဆိုတာကိုကျမတို့စင်ကြင်နိုင်ဖို့ဒီနေ့သင်ဆင်ခဲ့ခြင်းဖြစ်ပါတယ်ပထမအဆုံးတရဖူကတော့ဖြောင့်မတ်ခြင်းဓမ္မတရဖူ crown of righteousness အဲ့ဓမ္မတရဖူအကြောင်းကိုတိမောသေဩဝါဒစာအခန်းကြီးတိမောသေဩဝါဒစာဒုတိယဆောင်အခန်းကြီး၄အငယ်၈မှာဖော်ပြထားပါတယ်ဓမ္မတရဖူပထမတရဖူပေါ့နော်ပထမအဆုံးတရဖူကတိမောသေဩဝါဒစာဒုတိယဆောင်အခန်းကြီး၄အငယ်၈မှာဖော်ပြထားပါတယ်သူစာအရာဆိုရင်ယခုမှစ၍ဓမ္မတရဖူသည်ငါအဖို့တူထားလျက်ရှိ၏ထိုနေ့ရ၌တရားသဖြင့်စီရင်တော်သူသည်ဟုသောသခင်ဖျားသည်ထိုတရဖူကိုငါ၌အပ်ပေးတော်မူ၏ကဲ့တင်ချင်းကြောင့်ကောင်းကင်နိုင်ငံတော်ကိုတော့ရောက်ပါရဲ့ဒါပေမဲ့ကိုရောရှင်ရဲ့အရှိမဘာတရဖူမှကျမတို့မရဘူးဆိုရင်ကျမတို့စိတ်ထဲမှာဘယ်လိုနေမလဲလို့စဉ်းကျင်ကြည့်ပါဦးကျမတို့ဘာပါဝစင်းနံပြီလဲဆိုတော့အသူများတွေကဟာဆယ်တန်းစာမှုပန်းတိုးစားကြတဲ့ဘဝအတွက်အရေးကြီးဆုံးနေရာဆိုပြီးတော့ဆယ်တန်းမှာတိုးစားတဲ့အခါမှာဆယ်တန်းအောင်တဲ့အခါမှာဂုံတူးတွေနဲ့အောင်တဲ့လူတွေရှေ့မှာသူများတွေဂုံတူးတွေနဲ့အောင်နေတဲ့အချိန်မှာကိုကတော့အနာပါနာနဲ့ဂိယုနာအမှမော်ဒရေးရှင်းနဲ့ပဲကပ်ပြီးတော့အောင်လာတာမျိုးဖြစ်ရင်ကျမတို့ဘယ်လိုဖြစ်မလဲအဲ့လိုပဲကောင်းကင်နိုင်ငံရောက်တဲ့အခါမှာကျမတို့က moderation နဲ့ပဲအောင်လာတဲ့လူတွေဖြစ်မလား ဂုံတူးတွေနဲ့အောင်လာတဲ့လူတွေဖြစ်မလားဆိုတော့ဒီနေ့အခုလက်ရှိလောကမှာနေတဲ့အချိန်မှာစူးစမ်းရမှာဖြစ်ပါတယ်အဲ့ဒါကိုတော့ကျမတို့စင်ကြင်မိရဲ့လားတွေးမိရဲ့လားဆိုတာကိုကျမတို့ပုံကိုယ်ကိုဆုံးဖြတ်ဖို့ပဲရှိပါတယ်အနည်းဆုံး therapy တစ်ခုလောက်တော့ရအောင်စူးစမ်းထားရမှာဖြစ်ပါတယ်ခုနပြောတဲ့ပထမ therapy ကခရစ်တော်ကိုချစ်ပြီးတော့ခရစ်တော်နဲ့အတူတကနေထိုင်ရတာကိုလိုလားနှစ်သက်သူနှစ်သက်တဲ့သူနောက်ပြီးတော့ခရစ်တော်ပြန်ကြွလာခြင်းကိုယုံကြည်မျှော်လင့်ပြီးတော့စောင့်စားနေတဲ့သူခရစ်တော်ကြွလာခဲ့ရင်အစင်သည့်ဖြစ်နေသူများအတွက်ဖြစ်ပါတယ်ကျမတို့အမတ်တမဲ့မနေဘဲခရစ်တော်ကြွလာတဲ့အခါမှာအစင်သည့်ဖြစ်ဖို့စူးစမ်းနေတဲ့သူတွေဖြစ်ပါတယ်တမန်တော်ကြီးရှင်ပေါလုကတော့သူအသက်ရှင်တဲ့တလျှောက်လုံးမှာသခင်ယေရှုအတွက်तू အသက်ရှင်ခဲ့ပြီတဲ့ဒါရမလို့ तू ကအားကစားပိုင်ဝင်နဲ့ तू ကနှိုင်းရှင်ပြီးတော့ तू ကဖော်ပြထားတယ်ကြီးရတော့လမ်းကိုအဆုံးတိုင်ပြေးပြီ I have finished my course လို့ရေးထားပါတယ် तू ကတော့ तू တက်တန်းတစ်ချောက်လုံးမှာခရစ်တော်အတွက် तू အကောင်းဆုံးအသက်ရှင်လာခဲ့တဲ့အတွက် तू ကတော့ဒီဓမ္မတရဖူကို तू ရမှာသိကြတယ်ဆိုပြီးတော့ तू ကတော့ရေးထားပါတယ်ငါ့ကိုရစ်ပေါ်မှာလောင်းရတော့အချိန်ရှိပြီဆိုပြီးတော့ဒီတပတ်တရဖူကို तू ကတော့ရဖို့အတွက်စိတ်ချနေတယ်ဆိုတာကိုတော့ရေးထားတာတွေ့ရပါတယ်ရှင်ပေါလုကသူ့လိုပဲ
သခင်ယေရှုပေါ်ထွန်းတဲ့ပေါ်ထွန်းတော်မူခြင်းကိုတောင့်တတဲ့သူအပေါင်းတို့ကိုလည်းခရစ်တော်ကဓမ္မတရဖို့ကိုအပ်ပေးမယ်လို့အာမခံထားတာတွေ့ရပါတယ်။ဒါကြောင့်မလို့ကမ္ဘာပေါ်မှာခရစ်ယာန်သာသနာပြန့်ပွားရေးအတွက်လူလားတောင့်တတဲ့သူတွေအတွက်တူထားတဲ့ဓမ္မတရဖို့ကိုကျမတို့အားလုံးလည်းအရောက်တိုင်းလည်းရနိုင်စရာရှိပါတယ်။ဒါပေမဲ့ရယူနိုင်တဲ့အရေးအချင်းတော့ရှိရမှာဖြစ်ပါတယ်။နောက်ဒုတိယတရဖူကတော့အောင်မြင်ခြင်းတရဖူ incorruptible crown အဲ့ဒီ incorruptible crown ဆိုတဲ့အောင်မြင်ခြင်းတရဖူကတော့ကောရိန္သုဩဝါဒစာပထမဆုံးအခန်းကြီး5အငယ်25မှာဖော်ပြထားပါတယ်။ကျမ်းစာထဲမှာတော့ငါတို့မူကားမညှိုးနှွမ်းမပျက်စီးနိုင်သောပန်းဦးရဲ့အောင်မြင်ခြင်းတရဖူကိုရချင်းအလို့ငါပြုကြ၏ထို့ကြောင့်ငါပြေးသောအခါအမတ်တမဲ့ပြေးခြင်းမဟုတ်ဆိုပြီးတော့ကျမ်းစာထဲမှာဖော်ပြထားပါတယ်ရှင်ပေါလုကတော့အားကစားပြိုင်ပွဲတွေကိုသူကအလွန်တရာမှစိတ်ဝင်စားတယ်နဲ့တူတယ်သူရဲ့ရေးသားချက်တွေမှာအားကစားနဲ့နှိုင်းရှင်ပြီးတော့ပဲဖော်ပြထားပါတယ်ဒီအားကစားပွဲတွေကိုတမန်တော်ကြီးရှင်ပေါလုကတည်တည်ချက်ချကြည့်ရှုခဲ့တာဖြစ်ပါတယ်။အခစားပွဲမှာရတဲ့သင်္ကန်းစာကိုသူကတာတကပြုပြီးတော့နှုတ်ကပတ်တော်ကိုဖော်ပြထားပါတယ်။အဲဒုတိယတရဖူဖြစ်တဲ့မညိုးနှွမ်းတဲ့ပန်းဦးရဲ့အောင်မြင်ခြင်းတရဖူကိုအောင်မြင်ခြင်းတရဖူကိုတော့ဒီတရဖူကိုရဖို့ကစားတဲ့သူနဲ့ရှင်ပြိုင်သူများဟာဘယ်လောက်ကြိုးစားရတယ်ဆိုတာကိုရှင်ဘောလူကရေးသားထားပါတယ်။မြေတလင်း၌ပြန်၍ပြေးကြတော်သူအပေါင်းတို့သည်ပြန်၍ပြေးကြတော်လဲတယောက်ထီးသာလျင်စုကိုရသည်စုကိုရမိအကြောင်းပြေးကြလော့ပွဲ၌ရှင်ပြန်၍အချင်းချင်းတိုက်တော်သူမိသည်ကအရာရာ၌တတ်မဲ့ချင်းကိုချုပ်တီးတတ်၏တဲ့အဲ့ဒါရှင်ဘောလူကဒီပြိုင်ပွဲအနဲ့ပတ်သက်ရေးထားပါတယ်ဘာကိုအဓိကထားလဲဆိုတော့ချုပ်တီးနိုင်တဲ့အစွမ်းရှိရပါမယ်။တတ်မဲ့လိုချင်တဲ့စိတ်တဲ့အရာရာမှာချုပ်တီးနိုင်တဲ့စိတ်ရှိရတယ်။အဲ့လိုအရာရာမှာတတ်မဲ့ခြင်းကိုချုပ်တီးနိုင်တဲ့သူကဒါလင်တရဖူကိုရမှာဖြစ်ပါတယ်တဲ့။လောကမှာတတ်မဲ့ဆရာတွေကအလွန်တရာမှများပါတယ်။သွေးဆောင်ဖျားယောင်းခြင်းတွေအမျိုးမျိုးကလည်းတူးနဲ့ဒေးနဲ့မတို့နေ့တိုင်းနေ့စဉ်ကြုံတွေ့နေရပါတယ်။နေ့စဉ်နေ့စဉ်ပဲဒီစုံစမ်းမှုတွေကလည်းကျမတို့အများတန်းတွေ့နေရတဲ့အခါမှာကြော်လွှားနိုင်ဖို့ဟာခက်ခဲလာပါတယ်။ဝိညာဉ်ရေးမှာအားကြီးတဲ့သူတွေတောင်မှတစ်ခါတလေကိုယ်တိုင်ရင်ဆိုင်ရတဲ့အခါမှာကြော်လွှားနိုင်ဖို့ဟာခက်ခဲပါတယ်။သစ္စာတရားနဲ့ဥဆောင်တဲ့သူဖြစ်ပေမဲ့လို့တတ်မဲ့ခြင်းလိုခြင်းစန္ဒတွေတတ်မဲ့ခြင်းတွေဝင်လာတဲ့အခါမှာသစ္စာတရားပြစီသွားတာတွေ့ရပါတယ်ဒါရမလို့ဒီအရာမှာရှင်ဘောလူကတော့တွေ့မြင်ရရင်ဆိုင်ရတဲ့အခါမှာကိုထိုးနေရချုပ်တီးနိုင်အောင်စူးစမ်းရမယ်လို့ပြောပါတယ်ချုပ်တီးနိုင်စွမ်းရှိတဲ့သူတွေသာလျင်အောင်မြင်ခြင်းတရဖူကိုရမယ်လို့သူကပြောပါတယ်ကျမတို့လူတွေလည်းကျမတို့ဒီခုနပြောတဲ့ရှင်ပြိုင်တဲ့အရာကိုစဉ်းစားကြည့်လိုက်လို့ရှင်ကျမတို့တကယ်လို့လက်ဝဲပွဲတွေမှာထိုးတတ်တယ်ဆိုလို့ရှိရင်ကျမတို့ကလက်ဝဲထိုးတဲ့အခါမှာကောင်းငင်ကိုမော့ပြီးတော့လက်ဝဲထိုးတာမဟုတ်ပါဘူးကျမတို့ရဲ့ဆန့်ကျင်ဘက်ကိုဂျန်သူကိုစစ်စစ်ကြည့်ပြီးတော့ပြိုလဲအောင်ထိုးတတ်ရပါတယ်ဒုနည်းတူပဲကျမတို့ချုပ်တီးနိုင်တဲ့စွမ်းအားကိုအောင်မြင်ဖို့ဆိုတာကျမတို့စစ်စစ်ကြည့်ပြီးတော့ကျမတို့အနိုင်တိုက်နိုင်မှသာတိခတ်နိုင်မှသာရရှိပါမယ်အဲ့တော့အဲ့ဒီအချိန်ကြာလို့ရှင်တော့အဲ့ဒီတရဖူကိုအောင်မြင်ခြင်းတရဖူကိုခရစ်တော်ကအနားလိမ့်မယ်အဓိကဘာလဲဆိုတော့ကျမတို့စုံစမ်းနှောက်ယှက်ခြင်းအမျိုးမျိုးကိုတီးခတ်နိုင်တဲ့စွမ်းအားရှိတဲ့သူတွေကိုရမယ်တရဖူကဒုတိယတရဖူဖြစ်ပါတယ်တတိယတရဖူကတော့အသက်တရဖူ crown of life လို့ပြောပါတယ်အဲ့ဒီအသက်တရဖူကတော့ရှင်ယာကုတ်ဩဝါဒစာအခန်းကြီး1အငယ်7မှာဖော်ပြထားပါတယ်သူကျမ်းစာထဲမှာတော့စုံစမ်းနှောက်ယှက်ခြင်းကိုတီးခံတော်သူသည်မင်္ဂလာရှိ၏အကြောင်းမူကားစစ်ကြောစုံစမ်းခြင်းကိုခံပြီးမှတ
တခင်ဖျားကိုချစ်တော်သူတို့အားဂတိထားတော်မူသောအသက်တရပူကိုရလိမ့်မည်ကျမဒီတရပူကိုဘသူတွေရနိုင်လဲလို့ကျမစိတ်နဲ့တွေးလိုက်တဲ့အခါမှာကျမတို့အနေနဲ့တော့သိတော့မရနိုင်ပါဘူးဘာဖြစ်လို့လဲကျမတို့ဒီနှစ်ချင်းသာသနာကိုမြမပြည်ကိုယူဆောင်လာတဲ့ဆရာကြီးယူဒတ်တန်နဲ့သူ့ရဲ့ဇနီးတွေကိုကျမသတိရမိပါတယ်သူတို့ကဒုက္ခအမျိုးမျိုးကိုတီးခံနိုင်တဲ့သူတို့မှာရှိတဲ့စွမ်းအားတွေသူတို့မှာရှိတဲ့ရှိသမျှအကုန်လုံးအသက်ပါမကဘုရားကိုပေးဆက်ပြီးတော့သူတို့တွေဘုရားကိုပေးဆက်ခဲ့တဲ့သူတွေဖြစ်ပါတယ်။နာကျင်မှုအမျိုးဆုံးကိုအမျိုးစုံကိုကျော်လွှားရတဲ့ကျေဆိုင်ရတဲ့ဒုက္ခကိုလည်းအယံတိခံရပါတယ်။ခရစ်တော်အတွက်သာမဟုတ်ခဲ့ရင် had it not been for Christ ဆိုတော့အရာရာမှာခရစ်တော်အတွက်ခရစ်တော်အတွက်ဆုံးရှုံးမှုခံတယ်ခရစ်တော်အတွက်အသက်ပေးတယ်ခရစ်တော်အတွက်ဆိုပြီးတော့သူတို့တွေရှိသမျှကိုအသက်ပါမကြံပေးဆက်တဲ့သူတွေရတဲ့အသက်တရဖြစ်ဖြစ်ပါတယ်။ဒါကြောင့်မလို့ဒီအကျိုးစားဒီလိုကျိုးစားမှုမျိုးကနောက်ဆုံးကြတော့သူတို့တွေဒီလောက်ထိကျိုးစားခဲ့လို့လေဒီနှစ်ချင်းသာသနာကိုမြမမြေမှာစိုက်ပျိုးနိုင်တာဖြစ်ပါတယ်။သူတို့ရဲ့ခံစားရတဲ့ဒုက္ခအပေါင်းကိုလေလူရှုပြီးတော့ရှိသမျှကိုဖျားကိုပေးနိုင်တဲ့အရာတွေဖြစ်ပါတယ်ဒီလိုမျိုးခုနအသက်တရပူကိုရှင်ရကုတ်ဩဝါဒစာအခန်းကြီး1အငယ်7မှာဖော်ပြထားသလိုပဲဒီစမုရဏမျိုးအတင်းတော်ကိုပေးတဲ့ဗျာဒိတ်ကျမ်းထဲမှာလည်းဒီစကားကိုပဲသုံးထားပါတယ်တင်တီးခံရမည်ဒီစုံတစ်ခုကိုမျှမကြောက်နဲ့တင်တို့ဒီစုံစမ်းခြင်းကိုခံရမည်အကြောင်းမာနတီတင်တို့တွင်အချို့ကိုထောင်တဲ့တွင်လှောင်ထား၍တင်တို့သည်ဆယ်ရက်ပတ်လုံးဆင်းရဲခြင်းကိုခံရလိမ့်မည်တေဒီတိုင်အောင်တစ္ဆာဆောင်တော့တို့ဖြစ်၍အသက်တရဖူကိုငါပေးမည်ဆိုပြီးတော့စမုရဏအသင်းတော်ကိုပို့တဲ့ဗျာဒိတ်စကားမှလည်းဒီအသက်တရဖူကိုပဲသုံးထားတာဖြစ်ပါတယ်အယောဘဟာတစ်သက်လုံးတစ္ဆာဆောင်ခဲ့ပါတယ်ယောသတ်ကလည်းဒီတက်လုံးဆောင်တစ္ဆာဆောင်ခဲ့ပါတယ်။ထိုနည်းတူရှင်ပေကျူးတို့ရှင်ယောဟန်တို့မှစပြီးတော့များစွာသောမာတုရတီကတစ်သေးတဲ့အထိတစ္ဆာရှိခဲ့ကြပါတယ်။တက်လုံးတစ္ဆာရှိတဲ့ခရစ်ယာန်များအတွက်ခရစ်တော်ကဘီမာဆိုတဲ့တရားပလင်ရှိမှအသက်တရခုကိုပေးဖို့အစဉ်သင့်ဆောင်နေပါတယ်။ကျမတို့ကြိုးစားကြဖို့ဖြစ်ပါတယ်။နောက်နံပါတ်၄ကဘုံကြီးသောတရဖူ Crown of Glory ဘုံကြီးသောတရဖူကိုတော့ရှင်ပေတယုဩဝါဒစာပထမဆုံးအခန်းကြီး၅အငယ်၄မှာဖော်ပြထားပါတယ်သူဖြစ်လျင်သိုးရင်းကြီးပေါ်ထွန်းတော်မူသောအခါတင်တို့သည်မညှိုးနွမ်းတတ်သောဘုံကြီးသောတရဖူကိုခံရလိမ့်မည်ပြောချင်တာကဘာလဲဆိုတော့သိုးရင်းကြီးဖြစ်တဲ့တမီးအဖြစ်အသင်းတော်ကိုဥဆောင်နေတဲ့သူများအတွက်ဆိုပြီးတော့နားလည်ရပါတယ်လူအများတို့ကိုဖြောက်မှတ်ခြင်းတရားတို့လမ်းပြပို့ဆောင်တဲ့သူတွေကိုပြောတာပါအသေးဥစရာတွေအမှုတော်ဆောင်တွေအပြင်မတို့အခုဆန်စကူးမှာပတာဝန်ယူနေတဲ့ကလေးတွေကိုတင် जा ပေးနေတဲ့ဆရာမတွေလည်းပါပါတယ်လူငယ်ခေါင်းဆောင်တွေဧဝံဂေလိတရားဟောဆရာတွေဝိဇာကိုဝေတဲ့လူတွေဓမ္မတချင်းရေးတဲ့လူတွေဓမ္မတချင်းဆိုပေးတဲ့လူတွေချီးမွမ်းတချင်းတွေကိုဆိုတဲ့လူတွေစသဖြင့်ပေါ့အဲ့ဒါအမျိုးအစားကွဲပြားပေမဲ့လူအဓိကကခရစ်တော်ထံသို့လူအများကိုတွေးဆောင်တဲ့သူများကိုဖျားသခင်ရဲ့တွေးဆောင်တဲ့သူများကဖျားသခင်ရဲ့အစေခံနေဖြစ်တဲ့လူအများတို့ကိုဖြောက်မှတ်ခြင်းတရားလမ်းကိုတွန်းသူတွင်ပေးတဲ့သူတွေတင် जा ပေးတဲ့သူတွေလမ်းပြတဲ့သူတွေအဲ့ဒါအားလုံးဟာဓမ္မတရပူပြောတဲ့ဘုံကြီးသောတရပူကိုရမှာဖြစ်ပါတယ်။ဘာလို့လဲဆိုတော့ကျမတို့ကဒီအဲ့လိုမျိုးဖြောက်မှတ်ခြင်းတရားလမ်းကိုတွင်တင်ပေးတဲ့သူတွေကိုကျယ်ရင်နဲ့တူရဲဆိုပြီးတော့အမြဲတမ်းပြောလေဖော်ပြနေရှိပါပါတယ်။ဒါပေမဲ့ကျယ်ဆိုတာက star ပေါ့နော်ကျယ်တို့ကကျမတို့ကိုယ်တိုင်လည်း star ဖြစ်ရတာကိုနှစ်သက်ကြပါလေထုံးလင်းတဲ့ကြယ်ဒီဖြစ်ချင်ပါလေဖျားသခင်အတွက်ဆက်ကပ်ချင်ပါလေဖျားသခင်ကိုတတ်နိုင်ကိုတိတာလေးကိုတတ်ကြွတာလေးနဲ့လေကျမတို့
ဲ့လိုမျိုးဆက်ကတ်တဲ့အခါမှာကျဲရီလိုပဲဖြစ်မယ်ဆိုတော့နှုတ်ကပတ်တော်ကလည်းဆိုထားပါတယ်။ဒါရောမလို့ဓမ္မဝင်ဆောင်သူအားလုံးကျွန်တော်တို့ Sunday School ကလေးတွေကိုဖျားအကြောင်းနားလည်အောင်ပြောပြပေးတဲ့ Sunday School ဆရာဆရာမလေးတွေကအစကိုတက်တဲ့အတန်နဲ့ဤဆိုပေးတဲ့ချီမွန်တချင်းဆိုပေးတဲ့သူတွေအားလုံးဟာဒါတော့ပုံကြီးတော့တရပူကိုရမယ်ဆိုတော့ကျမတို့ထင်ပါတယ်အကုန်လုံးဖျားကိုဆက်ကပ်ပြီးတော့ကိုတက်တဲ့အရာလေးနဲ့ဆက်ကပ်တဲ့သူမှန်သမျှဝေစာဝေတဲ့သူအစုံအဲ့ဒါတွေအားလုံးက Crown of Glory ပုံကြီးတော့တရပူကိုရမယ်လို့ကျမတို့အစအစယုံကြည်ပါတယ်ပုံကြီးတော့တရပူအနှင်းဖို့ကျမတို့လောကမှာထွက်သွားတဲ့အခါမှာအ ਨੇ ဆုံးတော့ဒီပုံကြီးတဲ့တရပူကိုတော့ဖျားကိုဆက်ကပ်တဲ့သူမှန်သမျှရမယ်ဆိုတာပြီးတော့ကျမတို့ယုံကြည်ပါတယ်လို့နောက်ပိတ်ဆုံးတရပူကတော့ one မြောက်ချင်းတရပူ crown of rejoicing crown of rejoicing ဆိုတာတတလောနေ့ပထမဆောင်အခန်းကြီး2အငယ်16မှာဖော်ပြထားပါတယ်ငါတို့မျှော်လင့်ခြင်းအကြောင်းမျော်လင့်ခြင်းအကြောင်းကြောင့် one မြောက်ချင်းအကြောင်းဝါကြွားခြင်းဤဥယျာဉ်တရပူကအဘယ်သို့သောကြောင့်အရာဤဒီဟာကတော့ဘာ one မြောက်ချင်းဆိုတာဘသူကို one မြောက်စေတာလဲဆိုတော့သခင်ယေရှုကို one မြောက်စေတဲ့သူတွေကိုရမယ်စုဖြစ်ပါတယ်ဝိညာဉ်ရေးရမှာသခင်ယေရှုထံသို့ပေါ်ဆောင်လာတဲ့သူတွေကိုပေးမဲ့တရပူဖြစ်ပါတယ်လောကကြီးမှာဝိညာဉ်များစွာဟာပြောက်ဆုံးနေတယ်ပြောက်ဆုံးနေတယ်ညော့နေနေတယ်ဆိုတာတွေ့ရပါတယ်ခန္ဓာချင်းနှီးပေမဲ့လို့လည်းဝေးကွာတဲ့ဝိညာဉ်များရှိတယ်လို့ကဲတင်ချင်းတည်စကားကိုမကြားဘူးတဲ့သူတွေလည်းအများကြီးပဲရှိပါတယ်ဒါကြောင့်မလို့ခရစ်တော်ကလူမျိုးတကာတို့ကိုငါတပည့်ဖြစ်စေလျက်ခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်နာမ၌ဗတ္တိဇံကိုပေးရန်ဆိုပြောထားပါတယ်အဲ့ဒါတနည်းအားဖြင့်ကျမတို့အားလုံးမှာတာဝန်ရှိပါတယ်။ကျမတို့အားလုံးယုံကြည်သူတွေကနေပြီးတော့မတိနားမလည်သေးတဲ့ခရစ်တော်ကိုမတိသေးတဲ့လူတွေတိပြီးတော့လေလျှူလျှူထားတဲ့လူတွေပျောက်ဆုံးနေတဲ့ဝိညာဉ်တွေကိုကျမတို့ကဟောပြောခြင်းအားဖြင့်ခရစ်တော်ရှေ့ကိုပြန်လည်ပြီးတော့ခေါ်ဆောင်လာတဲ့အခါမှာဝမ်းမြောက်မှာကခရစ်တော်ကိုယ်တိုင်ဖြစ်တယ်ဆိုတာဒီလိုခရစ်တော်ကိုဝမ်းမြောက်စေဝမ်းမြောက်စေအောင်လုပ်နိုင်တဲ့သူတွေရမယ်စုဖြစ်ပါတယ်ဒီဒါကြောင့်မလို့ဒီဝိညာဉ်တွေကိုစုသိမ့်ရန်တာဝန်ကကျမတို့အသီးသီးမှလည်းတာဝန်ရှိပါတယ်ကျမတို့တာဝန်ကြီးရဲ့လားဆိုတာပုပ်ပုပ်ကိုလည်းပြန်စဉ်းစားဖို့ရှိပါတယ်ခုနပြောသူလူချင်းနီးတယ်ဆိုတာလူချင်းကိုနဲ့နီးဆက်တော့နီးဆက်နေတယ်လူချင်းတော့နီးတယ်ဒါပေမဲ့ခရစ်တော်အကြောင်းကိုကျမတို့လုံးဝမပြောပဲနေမိတဲ့အခါဒီပေါ့ရှိသလားဆိုတာကျမတို့စင်ကြင်ဖို့ဖြစ်ပါတယ်နောက်ပြီးတော့တခါကဒီမိသားစုတစုကဧဝံဂေလိဝေစာတွေကိုဝေဖို့အတွက်ဆိုပြီးတော့ငွေ2,000အကုန်ခံပြီးတော့သွားထူခဲ့ပါတယ်။ဒါပေမဲ့နှစ်အတန်ကြာတော့မှအဲ့ဒီငွေနဲ့ဝေစာတွေကိုရိုက်နှိပ်ပြီးဖြတ်တဲ့အခါမှာအချိန်တော်တော်ကြာမှလူ6ယောက်ဝေစာအားဖြင့်ပြောင်းလဲလာတယ်။ခရစ်တော်ကိုတည်ကျွမ်းလို့ကြောင့်ဆက်သွယ်လာတယ်။အဲ့တော့လူ6ခုလူ6ယောက်ကလေးပြောင်းလဲဖို့အတွက်ငွေ2,000ကိုပြရတာမတန်ပါဘူးဆိုပြီးတော့တချို့တွေကလည်းပြောကြပါတယ်ဒါပေမဲ့ဝိညာဉ်ရေးရမှာကြီးလိုက်လို့ရှိရင်တော့ဝိညာဉ်6ခုအတွက်မေတ္တာဟာရရှိတာခရစ်တော်ကိုလူ6ယောက်စာအတွက်ဝမ်းမြောက်စေတာဟာတရားပလီနေမှာတော့ဝမ်းမြောက်ခြင်းတရပူကိုရမှာကျိမ့်တည်တယ်လို့ကျမတို့တော့ယုံကြည်ပါတယ်ဒါကြောင့်မလို့ခရစ်တော်ရဲ့ပလင်ရှင်းမှာကျမတို့စုသိမ့်တဲ့အခါမှာဝိညာဉ်ဝိညာဉ်တွေအတွက်ဝါကြွားရတဲ့အခွင့်နဲ့ဝမ်းမြောက်တရပူကိုဆောင်းရရင်ဘယ်လောက်ဝမ်းသာစရာဖြစ်မလဲလို့ကျမတို့တွေးမိပါတယ်။ကျမ်းစာထဲမှာတော့တက်တာလောနေတက်တဲ့နှစ်20မှာဗာရေးထားလဲဆိုတော့တင်တို့ဒီငါတို့ဤဘုံအတရေငါတို့ဤဝမ်းမြောက်ခြင်းအကြောင်းဖြစ်ဤလို့ပြောထားပါတယ်ပြောထားတာကကျမတို့ဟာခရစ်တော်ရဲ့ခရစ်တော်ကိုဝမ်းမြောက်စေတဲ့သူတွေဖြစ်တယ်ဆိုပြီးတော့ဖော်ပြထားတာဖြစ်ပါတယ်။ဒါကြောင့်မလို့ယုံကြည်သူများခရစ်တော်ကိုဝမ်းမြောက်စေတဲ့သူများဖြစ်ဖို့ရန်အတွက်ပျောက်ဆုံးနေတဲ့ဝိညာဉ်တွေဖျားဖို့မတိသေးတဲ့ဝိညာဉ်တွေကိုရှာဖွေပြီးတော့အမှုတမ်းအ
အမှုတော်မှာဆောင်ရွက်ဖို့ကျမတို့ကိုယ်တိုင်ပါဝင်ခြင်းအပြင်ဝမ်းမြောက်ခြင်းတရဖူကိုရနိုင်တယ်လို့ကျမအနေနဲ့ကတော့တိုက်တွန်းလိုပါတယ်။ဖြစ်ဆက်တဲ့ဘာပြောချင်လဲဆိုတော့ကျမတို့ဒီဘီရှပ်မောယာပေါ့နော်တခါပြောဘူးလားဘီရှပ်မောယာကကျမတို့ဘာပြောဘူးလဲဆိုတော့သူကတဲ့ခရီးဝေးသွားတဲ့အခါမှာကားစီးလို့ရှိရင်တဲ့ရှေ့ခုံကိုအများရန်တောင်းနေတဲ့ဘာဖြစ်လို့လဲရှေ့ခုံမှာတိုင်လဲဆိုတော့ရှေ့ရ3000ခန့်ရတဲ့ခါကျသူကအလဲကုန်းကိုအများရန်တောင်းနေတဲ့တပည့်ဘေးမှာကားဒရိုင်ဘာတပည့်ဘေးမှာနောက်ထပ်ခရီးတဲ့တယောက်သူကအလဲမှာနေရတဲ့အခါမှာတောက်လျှောက်သူကဧဝံဂေလိသတင်းစကားကိုပြောလို့ရတယ်ဘာလို့လဲဆိုတော့နားမထောင်ခြင်းလို့လည်းမရဘူးထွက်ပြေးလို့လည်းမရဘူးကားမောင်းနေတဲ့အခါကျတော့ तू ကအလဲမာနေပြီးတော့ညာဘက်ကတည်းကဘယ်ဘက်ကတည်းက तू အဲ့မှာ तू အချိန်လို့ဧဝံဂေလိသတင်းစကားကို तू ပြောတယ်လို့ကျွန်မကပြောမှုပါတယ်အဲ့ဒါဆိုတော့ဆရာဘိရှပ်ကတော့တေးကြတယ်ဒီဝမ်းမြောက်ခြင်းသရဖူအကင်ယေရှုကိုဝမ်းမြောက်စေတဲ့သူဖြစ်တဲ့အတွက်ဝမ်းမြောက်ခြင်းသရဖူကိုတော့ရမှာတေးကြတယ်လို့ကျွန်မအနေနဲ့တော့ကြားမိပါတယ်မြင်ယောင်မိပါတယ်အဲ့တော့ပြန်ပြီးတော့ချုပ်မယ်ဆိုရင်ပေါ်ပြခဲ့တဲ့တရပူ၅ခုကိုတို့ပြန်ပြီးတော့အနှစ်ချုပ်လိုက်မယ်ဆိုရင်နံပါတ်၁ဓမ္မတရပူကခရစ်တော်ကိုချစ်ပြီးတော့ခရစ်တော်နဲ့အတူနေခြင်းနဲ့သူတွေခရစ်တော်ပြန်ကြွလာခြင်းကိုယုံကြည်ခြင်းနဲ့မျှော်လင့်ဆောင်ဆိုင်နဲ့ကြွလာတဲ့အခါမှာအစင်သင့်ဖြစ်နေတဲ့သူတွေအဲဒါပေမဲ့ကျမတို့သိရတဲ့အတိုင်းပဲသတို့သမီး၁၀ယောက်ကသတို့သားဖြစ်တဲ့ယေသခင်ယေရှုကြွလာတာကိုစောင့်တဲ့အခါမှာသတို့သမီး၅ယောက်ကစီမပါဘူးနော်အဲစီမပါတဲ့စီမဖြစ်ထားဘူးအစင်သည်မဖြစ်ဘူးအဲ့ဒီအခါမှာဒီပွဲခံတဲ့အခါကျတော့အဲ့ဒီတော့မှစီဟိုအရှာဒီအရှာရှာပြီးတော့မှပွဲခံတဲ့တကားကိုခောက်တဲ့အခါမှာတကယ်ရှိကမင်းတို့ငါမသိဘူးလို့ညင်းပယ်လိုက်တယ်ဒါကြောင့်မလို့ကျမတို့ဟာလေဒီခရစ်တော်ကြွလာခြင်းကိုစောင့်မျှော်နေတဲ့သူတွေယုံကြည်နေတဲ့သူတွေဆိုရင်အမှတ်တမဲ့မနေပဲခုနပြောတဲ့တရုတ်သမီး၅ယောက်လို့စီဘပါတဲ့အခွက်ကိုကင်ပြီးတော့အနည်းတရိုးသားရောက်လာမှဟိုရှာဒီရှာလောက်ရတာမျိုးလောက်လို့ရှိရင်တော့အငင်းပယ်ခံရပါလိမ့်မယ်လို့ဒါကြောင့်မလို့ကျမတို့အစင်သက်ရှိတဲ့အခါမှာပြပြစုံစုံနဲ့ခုနပြောတဲ့တရိုးသမီးကောင်းတဲ့တရိုးသမီး၅ယောက်ပွဲခံတဲ့အထဲကိုပါသွားတဲ့တရိုးသမီး၅ယောက်အမ်တရိုးသားကနေပြီးတော့ဖွဲ့ဆောင်သွားတဲ့တရိုးသမီး၅ယောက်အဖြစ်အောင်လို့ကျမတို့စူးစမ်းရပါမယ်ဒါမှလည်းဓမ္မတရပုကိုရမှာဖြစ်ပါတယ်နံပါတ်1ကတော့အောင်မြင်ခြင်းတရပုစုံစမ်းချက်ချက်ချင်းကိုကြော်လွှမ်းနိုင်တဲ့သူတွေအရာရာမှာတတ်မဲ့ခြင်းကိုချုပ်တီးနိုင်တဲ့သူတွေရတဲ့တရပုဖြစ်ပါတယ်ကျမတို့လည်းချုပ်တီးနိုင်တဲ့သူတွေဖြစ်ဖို့အရာရာမှာတွေးဆောင်ဖျားယောင်ခြင်းကိုအမြဲတမ်းတွန်းလှန်နိုင်တဲ့သူတွေဖြစ်ခြင်းအားဖြင့်အောင်မြင်ခြင်းတရပုကိုရမှာဖြစ်ပါတယ်22အသက်တရပုတတရပူကတော့ခုနပြောသူကိုမပိုင်ဆိုင်တဲ့အရာအလုံးအသက်ပါပေးပြီးတော့ခရစ်တော်အတွက်သာဆိုပြီးတော့အသက်စွန့်ပြီးတော့အရာရာအလုံးကိုစွန့်နိုင်တဲ့သူတွေကိုအဲ့ဒါကအသက်တရပူဖြစ်ပါတယ်ဘုံကြီးသောတရပူကတော့အသင်းတော်ကိုဥဆောင်နေတဲ့သူတွေတယုတ်ဆရာတွေအမှုတော်ဆောင်တွေခုနပြောသူဆန်နစ်ကူကလေးတွေကိုသင်ပေးတဲ့ဆန်နစ်ကူဆရာဆရာမလေးတွေအပါအဝင်ဝေစာဝေတဲ့လူတွေတချင်းဆိုပေးတဲ့လူတွေကိုတက်ကြွနာတွေကိုကိုဖျားပေးတဲ့ကောင်းကြီးကိုပြန်ပြီးတော့ဝေမြသူတွေအားလုံးကဘုံကြီးသောတရပူကိုရမှာဖြစ်ပါတယ်နောက်ဆုံးကတော့ဝမ်းမြောက်ခြင်းတရပူဝမ်းမြောက်ခြင်းတရပူကတော့ခုနပြောတဲ့ပျောက်ဆုံးနေတဲ့ဝိညာဉ်တွေကိုဖျားသခင်ယေရှုစီကိုပြန်ခေါ်လာတိုင်တဲ့သူတွေအဲ့လိုပြန်ခေါ်လာခြင်းအပြင်သခင်ယေရှုကဝမ်းမြောက်တိုင်ဝမ်းမြောက်သွားတဲ့အတွက်ဝမ်းမြောက်ခြင်းတရပူကိုပေးမဲ့လူတွေဖြစ်ပါတယ်ဒါမှမဟုတ်ကျမဒီတရပူ၅ခုစဉ်းစားလိုက်တဲ့အခါမှာဘုံအသက်တရပူကလွဲရင်ကျမတို့ရနိုင်ပါတယ်ကျမတို့အားလို့ရနိုင်ပါတယ်ဒါကြောင့်မလို့ဘဝမှာတူတောင်းတဲ့လောကကြီးမှာနေတဲ့အချိန်မှာတခြားအရာတွေအတွက်အချိန်ကုန်နေပဲနဲ့ငါတို့လောကကနေပြီးတော့ထွက်သွားတဲ့အခါမှာတရားပလင်ရှိမှာမလွဲမသေးမလွဲမသွေဝင်ရမယ့်အခါမှာခရစ်တော်ဖီးယားကကျမတို့ကိုဆောင်းမွေးစစ်မှာဖြစ်ပါတယ်ဒီဆောင်းမွေးဘက်ကိုဂုံတူးတွေအများကြီးနဲ့အောင်ဖို့အခုတည်းကနေပြီးတော့အမှတ်တမဲ့မနေပဲစူးစမ်းပြီးတော့ခရစ်တော်အတွက်ဆောင်ရွက်နိုင်တဲ့သူတွေဖြစ်ကြပါစေလို့ဒီနေ့မနေ့မှာအနည်းငယ်တိုက်တွန်းလိုပါတယ်အရောက်စီဖျားရှင်ကောင်းကြီးပေးပါစေအာမင်